Hello မင်္ဂလာပါကျွန်တော်ပြီးခဲ့တဲ့ tutorial နှစ်ခုမှာ website တစ်လုံးကိုဘယ်လို license activate လုပ်လဲသူရဲ့ interface တွေကို IP ဘယ်လိုပေးလဲ VLAN ဘယ်လို assign လုပ်လဲ default တွေဘယ်လို add လုပ်လဲဆိုတာကိုရှင်းပြခဲ့ပြီးပါပြီအခုဒီတတိယမြောက် tutorial မှာတကယ်ကိုအရေးကြီးတဲ့ load balancing web server နှလုံးကို load balancing ဘယ်လိုလုပ်လဲဆိုတဲ့အချက်တွေကိုကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော်ပုံထဲမှာပြထားတဲ့အတိုင်း web server 1 ws1 နဲ့ ws2 ကိုကျွန်တော် web service ကိုကျွန်တော် run လုပ်ပြီးသားပါအဲဒီ web service နှစ်ခုကိုကျွန်တော်ကအပြင်ဒီ internet က client က access လုပ်တဲ့အခါမှာround robin လို့ခေါ်တဲ့တစ်လှည့်စီweb traffic ကို web server 1 တစ်လှည့် web server 2 တစ်လှည့်serve လုပ်ပြီးတဲ့ load balancing ပုံစံကို F5 မှာကျွန်တော် config ကလုပ်ပြမှာဖြစ်ပါတယ်အဲတော့ F5 မှာလိုအပ်တဲ့ configuration တွေကိုကတော့လုံးအနေနဲ့ဒီ web server 1 နဲ့ web server 2 ကို node အနေနဲ့ကျွန်တော် F5 မှာ config လုပ်မယ်ပြီးသွားတဲ့အခါမှာအဲဒီ node နှစ်ခုရဲ့ဒီ web service port number 8080ကို pool အနေနဲ့ကျွန်တော်တို့HTTP pool အနေနဲ့စောက်မယ်စောက်ပြီးသွားတဲ့အခါမှာအဲဒီ pool ကိုကျွန်တော်တို့virtual server တစ်ခု set လုပ်ပြီးတော့အဲဒီ virtual server ကိုအဲဒီ pool ရဲ့ assign လုပ်ပါမယ်အဲဒီအခါမှာ Apollo client တွေကဒီ website ကို access လုပ်ချင်တဲ့အခါမှာ virtual server IP address ကိုသူရဲ့ browser မှာရိုက်ထည့်လိုက်တာနဲ့ web server ရှိကိုသူ traffic ရောက်ပါမယ်ပြီးရင်သူတို့ web page ကိုမြင်ရပါတယ်အဲတော့ကျွန်တော် F5 ကိုပြန် login ဝင်ပါမယ်အဲဒီပထမဆုံးအနေနဲ့ကျွန်တော် node တွေကိုဒီဆုံး add လုပ်ပါမယ်အဲတော့ local traffic ကိုသွားမယ်သွားတဲ့အခါမှာ nodes ကိုသွားမယ် node မှာလောလောဆယ်ဘာမှမရှိသေးဘူးဘယ် nodes ကို add မှာလဲဆိုလို့ရှိရင် 10.10.10.111 နဲ့ 10.10.10.112 ဆိုတဲ့ server နှစ်ခုကို node နှစ်ခုအနေနဲ့ add မှာဖြစ်ပါတယ်ကျွန်တော် create ဒီမှာကျွန်တော် ws1 ဆိုပြီးတော့ create လုပ်မယ် address ကို 10.10.10.111 ထားမယ်ကျန်တဲ့ဟာကိုကျွန်တော် default အနေနဲ့ထားမယ် finish ဒါဆိုလို့ရှိရင် web server 1 အတွက် node တစ်ခု add ပေးသွားပြီနောက်တစ်ခါ ws2 ဆိုပြီးတော့ web server 2 ကိုကျွန်တော် add ပါမယ်ပြီး 10.10.10.112 ကျန်တဲ့ဟာကို default တိုင်းထားမယ် finish ဒါဆိုလို့ရှိရင်ကျွန်တော်တို့node နှစ်ခု web server 1 နဲ့ web server 2 ကို node အနေနဲ့ကျွန်တော်တို့ hello ပြီးသွားပါပြီအဲဒီခါမှာအဲဒီ node နှစ်ခုကနေပြီးတော့ service ပေးနေတဲ့ web service ပေးနေတဲ့ port number 80ကိုကျွန်တော် pool အနေနဲ့ set လုပ်ပါမယ်အဲဒီခါမှာ http pool ဆိုပြီးကျွန်တော်ပေးပါမယ် description ကိုခုချိန်ကပေးလို့ရတယ် head monitor ပါကျွန်တော်က http ကိုပဲ head monitor လုပ်ချင်တဲ့အတွက်ကြောင့်မို့ http တကယ်လို့တခြားတွေကိုကျွန်တော်တို့ monitor လုပ်ချင်တယ်ဆိုရင်လည်းကျွန်တော်တို့ဒီမှာရွေးလို့ရတယ် TCP UDP ဒီဝေးတာဒီမှာတော့ကျွန်တော်ရဲ့ HTTP service ကိုပဲhealthy ဖြစ်ကို monitor လုပ်ဖို့ HTTP ကိုကြောက်ရွေးရပါတယ် load balancing method ကတော့ဆိုတော့အစပိုင်းမှာပြောခဲ့သလို round robin method ပဲရွေးရမယ်ဘယ်လိုလဲဆိုတော့ round robin ကအသုံးအများဆုံးနဲ့ default အနေနဲ့အသုံးအများဆုံးဖြစ်ပါတယ်ပြီးတဲ့အခါမှာဒီ pool ထဲမှာကျွန်တော်က nodes ကို add ထားပါမယ်ကျွန်တော် create လုပ်ထားပြီးတဲ့ node တစ်ခုရှိပါတယ်အဲဒီ node list ထဲကနေပဲကျွန်တော် add ပါမယ်ဒီမှာ node web server 1 အတွက် node ပဲ service port ကိုလဲဆိုလို့ရှိရင် http add ပါမယ်ပြီးသွားတဲ့အခါမှာ node 2 ရဲ့ http service port ကို add ပါမယ်ဒါဆိုလို့ရှိရင်ကျွန်တော် http pool ကို create လုပ်ပြီးသွားပါပြီ finish okay ဒီမှာgreen icon လေးကတဘောကတော့ http service available ဖြစ်နေတယ်ဆိုတဲ့သဘောပါပဲပြီးတော့အခါမှာကျွန်တော်ဒီ nodes နဲ့ pool နဲ့ကိုဒီ virtual server မှာလာပြီး attach လုပ်ပါမယ်အဲတော့ virtual server တစ်ခုကျွန်တော် create လုပ်ပါမယ် create ဒီမှာ virtual server အနေနဲ့ virtual server ဒီအတွက်လဲဆိုရင် http okay source ဒီ
internet ကလာမှာဖြစ်တဲ့ကြောင့်မို့ any address destination ကိုကျွန်တော်ပေးရမယ်ဒီ client ကဒီ web server နှစ်ခုကနေ serve လုပ်ထားတဲ့ website ကို access လုပ်ချင်တယ်ဆိုလို့ရှိရင်ဒီ virtual server IP ကိုသူက access လုပ်မှာဖြစ်ပါတယ်အဲဒါကြောင့်မို့ကျွန်တော် destination ကို client ရဲ့ destination ကိုဒီ virtual IP ဖြစ်ရမယ်10.222အဲ့တော့ကျွန်တော်ဒီမှာ10.10.222ဆိုပြီးတော့ destination address ကိုထည့်ပါတယ်တနည်းအားဖြင့် virtual server IP VIP လို့လည်းခေါ်ပါတယ်ဘယ် service ကိုကျွန်တော်တို့ကပြီးပါလဲဆိုလို့ရှိရင် HTTP port 80ပြီးတော့တဲ့အခါမှာကျွန်တော်တို့ဒီမှာ property TCP ဒါတွေအားလုံးကိုကျွန်တော် default အနေနဲ့ထားမယ် profile နေရာမှာ HTTP ကိုကျွန်တော်တို့က create လုပ်မှာဖြစ်တဲ့ကြောင့်မလို့ HTTP ကိုကျွန်တော်တို့ရွေးပါမယ်ဒီ SSL profile တွေကတော့ကျွန်တော်တကယ်လို့ဒါကျွန်တော်တို့ web server ကို SSL certificate သုံးမယ် HTTPS ကို redirect လုပ်မယ်ဆိုလို့ရှိရင်တော့ဒါတွေကိုလိုပါပါအခုလောလောဆယ်မှာတော့ကျွန်တော်တို့ HTTP ကိုပဲလုပ်မှာဖြစ်တဲ့ကြောင့်မလို့ဒါတွေကျွန်တော်တို့ setup မလုပ်သေးပါဘူး user and traffic မှာကျွန်တော်တို့ဒီဘောအနေနဲ့ထားမယ် so address transcription ဒီဒါဒီအရေးကြီးပါတယ် 1M ဘူးကျွန်တော် set လုပ်တဲ့ 1M deployment အတွက်ကျွန်တော်ကဒီ secure net ကိုလည်းကျွန်တော် configure လုပ်မထားပါဘူး automat ဆိုတဲ့ feature ကိုပဲကျွန်တော်သုံးပါမယ်အဲ့လိုကြောင့်မို့ automat ကိုယူပေးပါတယ်ပြီးသွားတဲ့အခါမှာတခြားကျွန်တော်ဘာမှ configure မလုပ်ပါဘူးအဲဒါလည်းကျွန်တော်လက်ရှိ create လုပ်သေးဘူး policy လည်းကျွန်တော် create မလုပ်သေးဘူး pool ကကျွန်တော်တို့ဘယ် pool ကိုသုံးပါလဲဆိုလို့ရှိရင်ကျွန်တော်တို့ server ဘိုင်းမှာ create လုပ်ထားတဲ့ HTTP pool ကိုကျွန်တော်တို့ create လုပ်ပါမယ်အဲကောင်ကိုကျွန်တော်တို့က resource အနေနဲ့ကျွန်တော်ရွေးမယ် persistent profile ဆိုတာကကျွန်တော်တို့ဒီဟိုမှာ shopping cart တို့ပါတော့ shopping website တွေပါလုပ်မယ် video streaming တွေ gaming တွေပါလုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီကျွန်တော်တို့ access လုပ်နေတဲ့ဒီ page နဲ့ section ကိုကျွန်တော်တို့ကပြတ်သွားလို့မရပါဘူး section ပြတ်သွားဖို့မသွားဖို့အတွက်ကိုကျွန်တော်တို့ကဒီ persistent profile ဆိုပြီး create လုပ်ရပါတယ်အခုဒီမှာတော့ကျွန်တော် persistent creation လုပ်ပါဦး Forward persistent profile ဆိုတာတကယ်လို့ persistent profile အလုပ်မလုပ်ခဲ့လို့ရှိရင်ပုံမှန်တိုင်းပြန်သွားဖို့အတွက်ဒုတိယ second layer profile တစ်ခုဖြစ်ပါတယ်ဒီမှာကျွန်တော်အဲ့ဒါလေးတစ်ခုမှ create လုပ်ပါဦးပုံမှန် HTTP ကိုပဲ create လုပ်ပါမယ် finish okay ဒါဆိုလို့ရှိရင်ကျွန်တော်တို့ nodes create လုပ်ပြီးသားပြီအဲဒီ create လုပ်ထားတဲ့ nodes တွေကို pool ထဲမှာပါပြီးတော့ add လိုက်ပြီ add ပြီးတော့ HTTP pool အနေနဲ့ကျွန်တော်တို့က align ဖြစ်လာပြီအဲဒီ HTTP pool ကိုကျွန်တော်တို့ virtual server တစ်ခု create လုပ်ပြီး virtual server က resource အနေနဲ့ကျွန်တော် pool ကိုဒီမှာ attach လုပ်ထားတာတွေ့ရပါလိမ့်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ web server နှလုံးဒီ IP LTM မှာတစ်ဆင့်အခုပြင်ရနေလာမယ့် client တွေကို web server ကို serve လုပ်ပေးနေပါပြီအဲဒီတော့ကျွန်တော်ရဲ့ web server နှလုံးက web server ပေးနေတဲ့ web page တွေကိုကျွန်တော်ဒီတော့ဒေတာကိုကြည့်ပါမယ်ဒီမှာကျွန်တော် check ပြီးကြည့်ပါမယ်ကျွန်တော်ရဲ့ web service တွေကဘာပေးထားလဲဆိုတာကိုသိဖို့ပါ okay အဲ့တော့ဒီမှာဒီမှာကျွန်တော်က home.html ဆိုတာကိုကျွန်တော် create လုပ်ထားပါတယ်okay ဒီ website ကိုဒီ web server ကို browse လုပ်လို့ရှိရင်ဒီလိုပုံစံပေါ်မှာပါသူ့ရဲ့ interface ကနှစ်ခုရှိပါတယ်အခုကိုကျွန်တော်အရင်ဆုံးပြပါမယ် 192.168.236.135 /home.html ဒါဆိုလို့ရှိရင်ဒီလိုပေါ်ပါမယ်နောက်ထပ် server 2 server 2ကလိုပေါ်မယ်ဆိုရင် server 2ရဲ့ show IP address က136ဆိုတော့
okay web server 2ဆိုပြီးတော့ပါမယ်ဒါက server 1ဒါက server 2တို့နဲ့ကျွန်တော်က client ကနေပြီးတော့ကြည့်မယ်ဆိုရင်ကြည့်မယ် client ကနေကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့က 10.10.2 ဒီလိုမျိုးပေါ်အောင်မှာဖြစ်ပါတယ်ဒီတော့ကကျွန်တော်ပြန်ပြီးတော့ပြပါမယ်တော့ကျွန်တော်တို့လုပ် balancing လုပ်လားမလုပ်ဘူးလားဆိုတော့ statistics data အနေနဲ့ကျွန်တော်ကကြည့်ပါတယ်ဘယ်လိုကြည့်မလဲဆိုရင်ကျွန်တော်က nodes တစ်ခုချင်းစီအနေနဲ့ကျွန်တော်ကြည့်မယ် web server 1 web server 2 traffic တွေကို round robin နဲ့ web server 1 တလဲ web server 2တလဲ serve လုပ်လို့ကိုကျွန်တော်တို့အရင်ဆုံးကြည့်ပါမယ်အဲဒီလိုကြည့်ဖို့အတွက်ကျွန်တော်က command line ကိုအရင်သုံးကြည့်ပါမယ် car ကိုသုံးကြည့်ပါမယ် car ဆိုတာကတော့ကျွန်တော်က http text format နဲ့ကျွန်တော် transfer လုပ်ကြည့်ရတော့ပါတယ်တော့ကျွန်တော်တို့အခုကျွန်တော် command line ဝင်နေတာဒီ client ဆိုရဲဒီ Linux Ubuntu server နေပြီးတော့မှဒီ web server နှလုံးရဲ့ web page ကိုကျွန်တော် access လုပ်မှာပါဒီလိုလုပ်တဲ့အခါမှာဒီမှာ static ကဘာမှမရှိသေးဘူးအဲကျွန်တော်ကဘာလုပ်လဲဆိုတော့ current နဲ့ကျွန်တော် connection 10ခုလုပ်ပါမယ်10ခုလုပ်တဲ့အခါမှာ web server 1က9ခု web server 2က10ခုဖြစ်ဒါမှမဟုတ်လို့ရှိရင် web server 1ကြီးပဲ10ခုအနေနဲ့ connection 10ခုလုံးကိုလက်ခံနိုင်မယ်နောက်ပြီးတော့နောက်တစ်ခါကျွန်တော် card ထည့်လုပ်လိုက်တဲ့အခါမှာ web server 2က serve လုပ်ပါလိမ့်မယ်ဒီမှာဒီ total connection ကြီးကွာသွားတော့တွေ့ရပါလိမ့်မယ် okay refresh လုပ်ကြည့်မယ် okay ဒီမှာ web server 1တစ်ခုရနေပြီးတော့ connection တွေကို serve လုပ်တယ်ဒီအခါကျွန်တော် card ထည့်တော့ရင် web server 2က serve လုပ်ပါလိမ့်မယ် okay ဟုတ်ပြီပါလုပ်ကြည့်မယ် okay web server 2က serve လုပ်နေပါပြီ10ခုမပြည့်သေးဘူးလေးဒီလို browser တွေလည်းကျွန်တော်တွားကြည့်လို့ရတယ် browser နဲ့ဆိုရှင် 10.10.2 okay ဒီမှာ web server 2ကနေ start လုပ်နေပြီနောက်တစ်ခါထပ်ပြီးတော့ try ကြည့်မယ်ဆိုရင် web server 2အခါ home.html web server 2 okay okay နောက်တစ်ခါထပ်ပြီးတော့ try ကြည့်မယ် 10.html okay ဒီမှာ web server 1ဖြစ်သွားပြီ okay နောက်တစ်ခါထပ် try မယ် okay web server 1ဖြစ်သွားပြီကြည့်ရတယ်ဆိုလို့ရှိရင် round robin အနေနဲ့ web server 1က total 12 connection ကို serve လုပ်ပြီးတော့ web server 2က total 9 connection ကို 9 request ကို serve လုပ်တဲ့ဆိုတော့တွေ့ရပါမယ်ဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ load balancing လုပ်တဲ့ configuration က correct မှန်ကန်ပါတယ်မှန်ကန်တဲ့အတူကျွန်တော်တို့လိုချင်တဲ့ load balancing round robin load balancing ကိုလည်းနိုင်ငံအလုပ်လုပ်တာကိုတွေ့ရပါမယ်ဖြစ်ပါတယ်ဒီလောက်ဆိုလို့ရှိရင် http load balancing ကို F5 LTM ပေါ်မှာဘယ်လိုလုပ်တယ်လဲဆိုတာဘယ်လို configure လုပ်တယ်ဆိုတာကိုနားလည်ပြီးလို့ယူဆပါတယ်ကျေးဇူးတင်ပါတယ်